ပရက်စင်ညီကိုမောင်နှမပေါင်းတို့ဒီတပတ်ဘာသာရေးမေးဖြေကဏ္ဍမှာချင်းပြည်နယ်ပလောဝမြို့မှအငိမ့်စားမြို့နယ်ပညာရေးမှူးတော်ဒရှင်ဆရာကြီးဥပ္ပီယောရဲ့မိကွန်းကိုဆက်လက်ပြီးတော့ဖြေကြားပေးသွားမှာဖြစ်ပါတယ်။ဆရာကြီးဥပ္ပီယောရဲ့မိမဲတင်ပြထားတဲ့အချက်များပေါ်မှာအခြေခံပြီးတဲ့အခါမှာကင်းမြော်စင်အဖွဲ့လို့ခေါ်တဲ့ယေဟောဝါတပ်တေခံရဲ့တမိုင်းအကြောင်းသူတို့ရဲ့ချင်းကပ်ပုံနိဗရိယများအကြောင်း1914ခုနှစ်အကြောင်းထာဝရငရဲ့အကြောင်းအာမဂျေဒွန်ကဘာကုံမဲ့နေ့အကြောင်းရှင်ပြန်ထမြောက်ခြင်းအကြောင်းခရစ်တော်၏ဘုရားဖြစ်ခြင်းအကြောင်းယေဟောဝါတပ်တေခံများအသုံးပြုတဲ့တမန်ကျမ်းစာများအကြောင်းများကိုဆက်လက်ပြီးတဲ့အခါမှာအပိုင်းလိုက်တင်ပြပေးသွားမှာဖြစ်ပါတယ်။ပထမဦးဆုံးပုဂ္ဂိုလ်ရက်ဆယ်ဆိုခဲ့တာက1896ခုနှစ်မှာတည်ရှိနေတဲ့အသင်းတော်များအားလုံးကိုထာဝရဘုရားကညှင်းပယ်ခဲ့ပြီးတော့ထိုအချိန်မှစ၍ရက်ဆယ်လိုက်ရက်ဆယ်ရဲ့နောက်လိုက်များကသာလျှင်ဟောပြောခွင့်ရှိသူများအဖြစ်ထာဝရဘုရားကပြုလုပ်ခဲ့တယ်တဲ့။ရက်ဆယ်ကဆက်လက်ပြီးတော့ဆိုတာကခရစ်တော်ရှင်ပြန်ထမြောက်အပြီးမှာနတ်ဆိုးကကြီးမားတဲ့အင်ပါရာကိုတည်ဆောက်ခဲ့တယ်တဲ့။အဲ့ဒီအင်ပါရာကဖေပါစီပိုယဟန်မင်းကြီးရဲ့အုပ်ချုပ်မှုဖြစ်တယ်။နောက်ပိုင်းမှာပရိုတက်စတန်အသင်းတော်များဖြစ်လာစေရန်နတ်ဆိုးကလှုံ့ဆော်ခဲ့တယ်လို့သူကဆိုပါတယ်။ယေဟောဝါတပည့်ခံများကကက်သလစ်ဘုန်းတော်ကြီးများအားလုံးပရိုတက်စတန်အသင်းတော်များမှတိတ်ခါရပုဂ္ဂိုလ်များအားလုံးနေဟာနတ်ဆိုးရဲ့လက်ပါစီတွေထာဝရဘုရား၏ယန္တုများခရစ်တော်ကိုစန့်ကျင်သူများဖြစ်ကြတယ်လို့သူတို့ကဆိုကြပါတယ်သူတို့တွေက church အသင်းတော်ဖြစ်တယ် denomination အသင်းဝဲတွေဖြစ်တယ်လို့ယေဟောဝါတပည့်ခံတွေကမဆိုကြပါဘူးကက်သလစ်အသင်းတော်ပိုယဟန်မင်းကြီးနဲ့အခြားသောခရစ်ယာန်အသင်းတော်များအားလုံးတို့ဟာမကောင်းဆိုးဝါးတွေဖြစ်ကြတယ်နတ်ဆိုးရဲ့လက်နက်တွေဖြစ်တယ်ဆိုတာကိုအခိုင်အမာပြောဆိုဖို့ကသူတို့အတွက်ကရုဏာမေတ္တာတရားလုပ်ငန်းဖြစ်ပါတယ်ဒါထူးဆန်းပါတယ်မှန်ပါတယ်ကက်သလစ်တယောက်ဟာယေဟောဝါတပည့်ခံတယောက်ကိုတွေ့တွေ့ချင်းပထမအချိန်မှာသူနဲ့သဘောတူလက်ခံမှာတော့မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့တွင်တင်ချက်တွေကအရန်ကိုထူးဆန်းတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်လဲသူတို့မှာစနစ်တကျဖွဲ့စည်းထားတဲ့စီမံကိန်းရှိပါတယ်။သူတို့တွေရဲ့အကောင်ဆုံးလက်နက်ကတမာကျန်းစာဖြစ်ပါတယ်။ဒါပေမဲ့ဘသူရဲ့တမာကျန်းစာကိုသူတို့အသုံးပြုကြတယ်လဲဆိုတာကိုကျွန်တော်နောက်ပိုင်းမှာတင်ပြပေးမှာဖြစ်ပါတယ်။ဒီတမာကျန်းစာကြောင့်ကက်သလစ်တွေကြာရှုံးပြီးတော့ယေဟောဝါတွေဖြစ်သွားကြတာများပါတယ်။အဲ့ဒီစီမံကိန်းနဲ့ကက်သလစ်တွေကိုအစင်းလိုက်ခြင်းဟန်စာမှာဖြစ်ပါတယ်တည်တည်ကြာကြာရွေးချယ်ထားတဲ့ဂျမ်းပိုက်အချို့ကိုသူတို့ကထောက်ပြပြီးတဲ့အခါမှာကက်သလစ်အသင်းတော်ကသူတို့ကိုလိန်ညာပြီးတော့အမားတွေတွင်တင်ထားတယ်ဟူ၍တတ်သိပြကြမှာဖြစ်ပါတယ်တမန်ကျမ်းစာကိုနည်းနည်းလေးပဲတည်နာလေထားတဲ့ကက်သလစ်ခရစ်ယာန်တယောက်အတွက်ယေဟောဝါတတ်သိခံရဲ့ကျမ်းစာကိုပိုင်နိုင်မှုကအံ့ဩစရာကြီးဖြစ်နေပါတယ်ဂျမ်းပိုက်တွေကိုတစ်ပိုက်ပြီးတစ်ပိုက်အခိုင်အမာပြောလာတဲ့အခါမှာကက်သလစ်တယောက်တွေ့ဝေသွားပြီးတော့စိတ်ဝင်စားလာပါတယ်ဒီလိုပုံစံမျိုးနဲ့သူတမာကျန်းစာကိုဘယ်တော့မှအသင်မခံခဲ့ရဘူးခရစ်တော်ကြီးစစ်မှန်တဲ့တွင်တင်ချက်တွေကိုသူဘယ်တော့မှမတင်ခဲ့ရဘူးဟုစဉ်းစားမိလာလိမ့်မယ်ထိုကဲ့သို့သောကက်သလစ်ဘာသာဝင်တယောက်မိသွားတဲ့အချက်ကကက်သလစ်အသင်းတော်ကြီးရဲ့ယုံကြည်ရာတွင်တင်ချက်များဖွဲ့စည်းပုံတစ်ခုလုံးကြီးကတမာကျန်းစာပေါ်မှာအခြေခံထားတာဖြစ်တယ်ဆိုတာကိုမိသွားကြပါတယ်မစ္စတာရတော်မြတ်နာယူတဲ့အခါတိုင်းမှာတမာကျန်းစာကိုဖတ်ရှုတယ်ဆိုတာကိုသူမိလျော့သွားပါတယ်အသင်းတော်ရဲ့ဆက်ကရမင်တူများအားလုံးတို့ဒီတမာကျန်းစာထဲ၌ရှိတယ်ဆိုတာကိုသူမေ့လျော့သွားပါတယ်။တော်ရရှင်ဆရာကြီးဥပ္ပီယောနဲ့ညီကိုမောင်နှမအပေါင်းတို့ယေဟောဝါတပည့်ခံရဲ့ထောင်ကျော်ထဲကိုကြာသွားပြီးတော့ကက်သလစ်ခရစ်ယာန်ဘာသာဝင်တယောက်ဆုံချုံသွားရခြင်းကဘာကြောင့်လဲ။ဘယ်လိုပုံစံမျိုးနဲ့ဘာသာပြတ်သွားရတာလဲ။လိလာကြည့်လိုက်တဲ့အခါမှာတပည့်ခံရဲ့ထောင်ကျော်ထဲကိုကြာရောက်ကြတဲ့ကက်သလစ်ခရစ်ယာန်အမျိုးအစား၃မျိုး၃စားဒါမှမဟုတ်ရင်အုပ်စု၃ခုရှိပါတယ်။ပထမတစ်စုကအထီးကျန်နေတဲ့သူတွေစိတ်ပြက်နေတဲ့သူတွေဘယ်သူကမှသူတို့ကိုဂရုမစိုက်ကြဘူးလို့သူတို့ကိုသူတို့ပြောပြီးတော့ဖော်သိမ်းကွဲနေတဲ့သူတွေဖြစ်ကြပါတယ်အဲ့ဒီအချိန်ယေဟောဝါတပည့်ခံတွေကယင်းဤဖော်ယူစွာနဲ့အိမ်ထဲကိုဝင်လာမယ်သူတို့ရဲ့ကယ်တင်ခြင်းအတွက်အယံကိုစိတ်အားထက်သန်ပေးမှုနဲ့ဝင်လာမယ်ဒါနဲ့ဖော်ကွဲနေတဲ့အထီးကျန်ကက်သလစ်ကဒီဒစိမ့်တွေကိုကြိုးဆိုပြီးတော့သူတို့ပေးတဲ့အဖော်ပြမှုကိုလက်ခံတယ်သူတို့နဲ့အတူတမာကျန်းစာကိုအပတ်တိုင်းလာပြီးတော့ဖတ်ရှုပေးပါမယ်လို့တတိယကနေကဂရိပေးတဲ့အခါမှာသူတို့ကိုပို့ပြီးတော့ကြိုးဆိုဖြစ်သွားတယ်။သူ့အိမ်ကိုလာပြီးတော့သူနဲ့အတူကျန်းစာဖတ်ရှုပေးမယ်။ဒီကောင်းမွန်ဖော်ရွေတဲ့သူတွေမှာဘာများမားတာရှိလို့လဲ။ဆိုပြီးတော့ကက်သလစ်ကစဉ်းစားလာမယ်။အထူးသဖြင့်တတိယခန်တွေကကက်သလစ်အသင်းတော်ကထုတ်တဲ့တမန်ကျန်းစာကိုဖတ်မယ်လို့ပြောတဲ့အခါမှာပို့ပြီးတော့တန်တရားကင်းလာတယ်။အဲဒီတော့ယေဟောဝါတတိယခန်တွေကသူ့ကိုတွင်တင်းနေတာထက်သူနဲ့ပုံကိုချင်းယင်းနီမှုကအလင်းမြန်ဖြစ်လာတယ်။နောက်တစ်ဆင့်ကတွေးဆုံပွဲအတွက်ဟောခမ်းမကိုဖိတ်ခေါ်ခြင်းခံရမယ်။ယေဟောဝါတပည့်ခံတွေမှာဖျားเจ้าလို့ခေါ်တာမရှိတဲ့အတွက်ကြောင့်ဟောခမ်းမလို့သုံးခြင်းဖြစ်ပါတယ်။မကြာမီပါပဲအထီးကျန်နေတဲ့ကက်သလစ်ကမိတ်ဆွေတွေအများကြီးရလာမယ်။ဒ
Di luar itu tu kod gaya gaya usaha jari, lalu tu kan saya me. Airi lo tu bawa alia ubeh tu lo lupa dago lupa lare, tu lo yang jira go yang jila re. Perasaan ini ku mohon maaf bangun. Jihova tadi kan ye thang jauh teh go caya ujar re. Kedelai bawa wen duriya usuga ro. Kedelai dino bomba, maam ni mida duri pihca re. Bawa pihan ni re duri, bawa dia boyo ni jah duri pihca wahre. Kedelai dino go nasua ucu ni re pihde. Dino rega ni ya sen senga pukuriha makau ni duri pihca re. Thawrang ye sura masibu, ye sura masibu. Misari ya sura saranye titwemu pihde. Tadi ko Yehova tadi kan ni ka, aku na lomyo duriya usugo hobi usiung yara aloe lipse pare. Tukai tu do kedeli, amya umya ka, turu bawa ma, adino ye tondenje amya sugo, sumpi lipse da jauh mau. Tadi kan ni ka titwin hale, amanda yalu kore, ribe kemele yari ko aloe lagune lakhan doa pare. Ti duriya usuma baduri amya su, awen jadale solution, lemya apa set hale, nau inau ni piu thajare duri amya song bawen jawa pare. Okay, you zanine kemonoga Yehova tati gane epi ni chin kanyame solution. Tawra piyago kokoe ni di yu ikaro. Turuye teimya jinga piyatana mshibu huye tati gane ga nacha piyosu ni jare rajao mu. Pshibare. Tati gane ye hobyo tundin jade gu alwaregu lakhan jare kathri padawin tatiya osu garo. Turuye bawa ma kantan ni jare yobbaisan ya karai ni miyao miyashi ni jare duri pshibare. Ima solusi mida keme biro amye hudi sesu ohi anye buah muri we sini le, piatna amyumyuri sini jare duri pihjawari. Mimiru ye labare dino gani abi jin nite injin miolin jingu ya yu berunga ama dino jin si ke jare tu kadli kriam ya ha, bahwa ma tu ke itu do karen ni jang bahwa gu makanan jaro. Tadi gan mahure duri gu lunglung lela pihsi bi biro, tadi gan ni dalin kan saya me. Ikhwa ibu ma paradise ko pihsi me, ama jadon kawah kumen ni, majagin laro me surat tadi kan ye, tontin jaduiga, thudu do tadiya osu tu alungu jinas siap pihpare. Ubu ma ayat ma yau caya nisah cin dengu kani yare mayma dia utue, Yehova tadi kan ye, tontin jep pihde, ma kau ne duri alu, tu ma yau caya abawin, pihsi jin kaya biro, tu ma gorengaro, thaura loka pihsi mugo. Loka Paradise ko khanzaya me sojin ma wan miyau chin go dwishik dwa jya baare. Toto shenji ko maun ma baun lu. Yehova tete gandhi yao mimi enshi la yate ekha ma turu piule shi da ga. Chota swa piyong biya biro akhulo miyore suwa lai me. Thikwa loka yibo ma loonwa bibi so ne piyo shen mu ne ten thawra ne lu da la. Dama mo di sa zang le ten go pege jima re. Adi sa zang le ga ten palo miyo keri ni yashi me sura ko piyo biya wa lai me sa da pshin. Sita ma li jin bong dung kanta ya re daan in shi gu yao la re akha ma baab yo wa me baalou ya me sura re gu jodin si man tha bhi da pshe paare. Ta cha ba da re aalou, aso ya re aalou, siwa yi lunga ni aalou, sa di nyao ni aalou ga na suye le aung wa shi ni ja re lu tong din jin kanta ya re chao mu. Ta cha du gu ba da biao la bu lo ni jin ha sa da na su ne tai khai ni jin pshe de lu duro khan za ja ba re. Yehova tadi kan ini mimi ingu lah biro hore kedin jin suraya, achi kan terin sekaga alon segun sabaya kau mare. Kimi ozin apoi ma bawin lade duri alon dua, ati do irin uingu yashi jali melu turu ga kiri bebar. Adi irin uing jide ma kredo ga ocho dupe me, thoni ama lowa bibi zone, nyin chenjin, pioshin jin, wamiao chin sentara shile me, ya alon ha lolo lele nida siya kau le me. Lua chin jin anyin bwa jin, sipi chin, piana jin, ti jin kien li me. Jinnudu aalun ha, flabare eimya gozi bain san jaya biro. Mimi sana shide yowitu bisi osa dana hudamya go, ya shi li me. Di duruye tundin jade ga, ayangu sewin zazia kao maare. To paradise go, bero di thao maale. Tati gane meren bide apshi ga, son, majagin laro me hui apshi baare. Turu pertama uzung tambah kere ni juga, datang goya dasar ligu ni apa barai. Para dais ka turu jodihin horar ada datang goya dasar ligu ni ma apa malar ekhama, cah miao miao saudo ni zueri gu tap bi barai. Ali turu tambah thare ni ma kawaga kaum doa ni jane turu alam apa sijin kaya biro, kimiu zin apa ni dalin loka para dais te wen doa jin apa malar ekhama, turu ye aji kere ga. Nengen orang lusiari miaji jane dide sobiro. Turuye sebiji cingu pompi biro, ajaingan he bo biro, jauza lu songja barai.
Yaku leshi loga machine de sanidi alo piadonwa biro. Taura di deme. Paradise a sabu chibolaro me subio through bide yadirema. Now so nigaro. The town guya connaissant nagunia pibare. Atega bigere. Greedy. Judin hota jetty. A jinging mage bime. Yehoa dadiganiga celebido sounds aini jase pibare. Yehoa dadigan mahode. A chadwi alunga sarana suye kawar emma. Awin yare lu duruga dondin yara jamu. Tati ganine mapatate a yahudamia. May swimia. Bidazune kawajiani duru kwe kwa javare. Kawajiani durugo duru kingwa on nijavare. Arilu duruye lulunella loga ine, chadurine, drune matasane durine, kingwa swa nijin seitago. Tomajanzarema, shioan kanji sanga, a kanga sashigani sakupin, druri taubia javare. Iloga di dinogo mondili. Tinogo mamomi ngago mondige jang tima jalo. Tino di ilogane dasain dumia pichavale. Iloga di mimine dasaino tinogo chile mi. Dodo tino di ilogane dasain di maho. Nadi le tinogo iloga rema yuikao kedo cha. Iloga di tinogo mondi I hude chambaigo. Dru atom chujavare. Torashin siaji ubiyone niko manma bando. Didebe badai mipi kanago dimare yanapi de kama. Yehoa dadigamyaya tamayne druye tusane tuntin jamya jangu. Lami yedirbamyama salabido tinbya bidoma pshipare.